ောင်းထားတာအဓိကတောင်းထားတဲ့ဥစ္စာကဘုန်းကြီးစာလေးနဲ့ကိုမိုးတိန်ကိုကြံနေကန်အတန်နဲ့တရားဖို့ပြောမှာတောင်းတောင်းဆောင်းမယ်ဟုတ်ဘယ်နာမလားနာကျင်တာပေါ့နာမည်ဆိုတာတရားပွဲဟုတ်ကဲ့တရားပွဲဖြစ်သွားပြီဟုတ်တရားပွဲဖြစ်သွားပြီဆိုတော့တရားပွဲနဲ့ညီအောင်ဘာသာမှမကြားယူဘူးအော်ဒီဆိုင်ကနေလည်းမပါဘူးကြောက်ပါမပါကြေပြီတယ်လည်းမပါဘူးဘာပါဘာကမ်းမှာဆို့တာပြေးတာမရတော့မရဖတ်တယ်မပေးဟုတ်ကဲ့ဘုန်းကြီးလည်းမဆိုးနဲ့နော်ဟုတ်ကဲ့ဓမ္မတပည့်ဖြစ်သွားဓမ္မတပည့်ဖြစ်သွားဟုတ်ဟုတ်မင်းတရားနာမှာကျွန်တော်နာမယ်လက်ကိုလေ့ချတာဟုတ်ကဲ့ဘုရားအာယုပြုပါဟုတ်ဘုရားကိုလေးကောင်းဘာဝနာပွားရအောင်ဘာဝနာပွားရအောင်ကြရီကတရားဟောရင်မတ်တက်ဟောတာဟုတ်ကဲ့ပလင်မုံတက်မဟုတ်ဘာဖြစ်လို့ညီမျိုးမဆိုးလို့မပါပေးရရတော့ဘာဖြစ်လို့လဲမမင်းငါတို့လို့ကြည့်မလဲဟုတ်ဟုတ်အနန္တကုဏအဟဝနာမင်းတဗလားအနန္တကုဏအဟဝနာမင်းတဗလားအနန္တကုဏအဟဝနာမင်းတဗလားဟေ့တန်းကျရလည်းဖိုက်တယ်ဖို့ပြီးသွားမလားဘယ်လိုဖိုက်တယ်ဖွဲ့ဘယ်လိုဖိုက်တယ်ဖွဲ့တော်ရံပေါ်မှာအဲကျန်ဒီကောင်ကိုဖွဲ့လည်းဖိုက်တာဖို့လို့ပဲဟာဒီကင်းစိုးကဒုက္ခပဋ္ဌာန်းရုံလို့ပဋ္ဌာန်းမောနေတာကျန်ဒီကအခွင့်မြေလည်းဖိုက်ဆိုင်အတွက်စီးကင်းသွားတာလားမှအဟံမောလာဆုံးမနေတကသုံးသွဲပြောက်ပွဲချင်းကျပဋ္ဌာန်းကျန်တော်ကြီးကစ၍တူတယ်ဟာတူတယ်ဟာဘယ်တော့ကောင်လာပြိပေးရကျွန်တော်ပါဘယ်ရသည်သာသနာတူရင်းဤအစင်တိုင်းနာလည်းရင်မိုက်တယ်မိုက်တယ်ဟဲဝိုင်းဟာဆက်ဆံမလာနဲ့ငကိုတဲ့နဲ့အမိလေဘုံကြီးကတည်းကခရောင်ကရမ်းတယ်တရင်လို့ရမပြန်တော့မလဲအမှတခဲတယ်ဘလို့ကောင်နဲ့ပတ်သက်စုရတာမလွယ်လို့ပါလားမကွဲရခုကွဲပြောက်လို့စေအားနေတိုင်းမှာပထမရုပ်ပွဲတွေတွေ့ကြုံမှာတစ်ဖြစ်လွန်သောဝါဟုမြောင်အထောက်အကူဘုရားတာသနာတကုံထုံမဲ့လို့ဇမုပွင့်ပြတရားဟောဓမ္မကတိကဟူနာမသမုတ်အကျွန်ုပ်ဒီခုခုမနေနဲ့အဲ့ဒါပဲရတယ်တော်တော်ဟုတ်ကဲ့ဟိုကျန်ဒီကန်တန်းနဲ့ဟောပြီပါတရားဟုတ်ဘယ်ပါလိမ့်လိုက်နောက်လဲလားမနောက်တော့မနောက်တော့ဟုတ်တယ်ဘုန်းကြီးကစိတ်တူတယ်ခေါ်တော့ဓမြကြီးတော့အခုကအကျော်တရားဝင်ပြီးတော့ဘုန်းကြီးဝက်တယ်ဟိုခမည်းကဓမြဆိုရင်တခြားဓမြကြီးလို့လက်နဲ့မလို့ဘာဖြစ်လို့ဟာခမည်းမျက်နှာကပြလိုက်အကြောက်ပြီးအုံချုပ်ပေးအေးဓမြအဲ့လောက်ချောတာဟုတ်တယ်အေးမယုံမှာမင်းမိမကတော့ပြကြည့်ဟေးဘာနဲ့ချုပ်ပေးမလဲခမည်းကနေဘာချုပ်ပေးရခမည်းနဲ့ချုပ်ပေးလို့ကတော့ဘုန်းကြီးပါလို့မယူရမှာကျွန်မယူရမှာမဟုတ်ဘူးသမီးအလည်းကိုဘုန်းကြီးပါလို့ပဲမင်းမနောက်လည်းနော်နောက်နောက်အနန္တကုဏဘုရားကုန်တရားကုန်တန်ခါကုန်နဲ့မိကုန်ဖကုန်ဆရာတခင်တို့ဤကုန်တော်ကိုတပ်ပရာပထံရွရဘေခါမဆိုင်အခါတိုင်းဝနာမီပထံမယုခေစိတ်ကြည်လင်အောင်လမ်းရွှင်ပြေဖြိုးလက်ဆယ်ပြထိတ်မှမိုး၍ရှင်ခိုးကြောလိုက်ပါဤဘုရားသာဓုသာဓုသာဓုနမောတတ္တဗုဒ္ဓဝါတ္တရာသောတမတမုဒ္ဒတာဟေတုပစ္စယအာရမဏပစ္စယဘာညာကွိကွပစ္စယဘုန်းကြီးတော်မိုးချိုးပြစ်နေနေရှင်နေမိုးချိုးပြစ်တာမဟုတ်ဘူးငါချလိုက်တာဘာလို့လဲဗျာအဘာညာကွိကွပစ္စယရှိလို့တင်းကြီးကလည်းအမေလေဘုန်းကြီးက24ပစ္စည်းဆောင်းရတာမဟုတ်မပါရဲ့အဲ့ဒီမှာဘာညာကွိကွတဘာထည့်လိုက်အကုန်မပြည့်သွားဘူးမမဝတန်ငယ်ငယ်ကဆရာတော်ဘုရားဗျာကိုမိုးတင်ရဲ့ဖျားဟောတွေကိုကြည့်နေတယ်တော့တိုင်ကြပြပါခင်ဗျာဟုတ်တယ်အမှုမကြည့်ကြည့်ရလုံးတက်တယ်တွေ့ဟုတ်လေဘာရသူ့ကပစ္စည်းမရှိတာမဆိုတဲ့လေဒါပေမဲ့ကျန်ဒီကနာမကြည့်တာအဲ့ပဋ္ဌာန်းဝင်နေတယ်မကြည့်တာကိုဘာနဲ့လဲကျန်ဒီကနာမကြည့်တဲ့ဆိုတဲ့ငိုတဲ့ဇလန်းအခွေတွေတရားတွေနဲ့မကြည့်တာအေးအဲ့ဒါကိုနာကျင်တာတကယ်နာကျင်တာနာကျင်တာမဲအခုနာမလားမနေ့အစ်စမကိုရောက်မှနာမလားဘုန်းကြီးကမှလည်းနာလို့ရတယ်နော်ဂရင်းရှိတယ်ကျေမမကြဟောပေးမယ်အခုနာမယ်ခုနာပါဒါအခုနာဆွဲမဲ့လို့ရှိတယ်တားပေါ်ကြမှာနာဘူးမှမဆိုးဘူးကျန်ဒီကံကချောင်းဆိုးရင်နှမျိုးသုံးမျိုးဆိုးတာဟဲ့ဘယ်လိုဆိုးလို့နိုင်နေတဲ့ပေးချက်ကိုလှမ်းပြီးဆိုးတဲ့ချောင်းကတစ်မျိုးဘယ်လိုလဲအမလေးယောဂမကြီးလန့်တာယောဂီမကြီးယောဂဖြစ်လို့ယောဂီလာလို့တေကျင်းဆိုးမကြီးနေကောင်းလို့အကြောင်းမလာဘူးတော့ပေါ့
ုချစ်စိတ်ခတ်တူဘုရားဘုရားတရားကြီးတော့ဟုတ်ပါဘူးဘုရားလေဘယ်နဲ့ချွဲကြတော့ဒီလိုဘယ်လိုလဲအဲဟုတ်တယ်ကွာဘုရားမှာအချင်းဒီကဘုရားတလိတ်ဒီပြောတာဗလိတ်နော်မလားနာမောလောက်ကလေးချီပြီးအနောက်ကညီညီကလေးလိုက်ဆိုလိုက်ကြကြဟဲ့အနန္တ၅ပါးကိုအနန္တ၅ပါးကိုရှစ်ခိုးပါဤဖုရားရှစ်ခိုးပါဤဖုရားနှစ်ကြိမ်ထပ်ဆိုဟဲ့နှစ်ကြိမ်ထပ်ဆိုဟဲ့ဘယ်နာဦးတေချာကြီးမိသားစုတစုလုံးပေါင်းလို့ဘုန်းကြီးเจ้าတစ်ခေါက်မှမရောက်ဘူးတဲ့မြက်ခွက်ဆောက်ခွက်ကတက်ကတွန်းရုံနဲ့ဘုရားဘယ်နဲ့ကျင်းဆိုဆိုကျင်းဆိုရအနန္တငါးပါးရှေ့ခိုးလိုက်ပြီအနန္တငါးပါးရှေ့ခိုးလိုက်ပြီအဲ့တော့ဘုန်းကြီးကရှေ့သွားလို့ရပါဘောဟိုဘုန်းကြီးကအပေါက်ပိတ်ချတာမဲမထွေးကြတိကဘယ်ဘောက်မှထွက်ရမဲမမကြီးခေါ်ပြီးတော့ကျောင်းတော့ဘောက်ကနေထွက်သွားခိုင်းတာလားဘာယူမလို့စွတ်ချက်ခိုင်းမှလည်းချက်ခိုင်းဆိုင်မှာဝယ်စားမယ်ဟုတ်အနန္တငါးပါးကိုရှေ့ခိုးပါဤဖျားအနန္တငါးပါးကိုရှေ့ခိုးပါဤဖျားအညာညာမှာတော့ရှစ်ခုံးကြီးရဲ့နော်ယနေ့ကခုံးကြီးဟောမဲ့တရားကပိုင်လောကရဲ့စိန်ခေါ်တာမပါအဲ့ဒါတေယုတ်ကန်းနာမယ်ပိုင်လောကရဲ့စိန်ခေါ်တာဘုန်းကြီးဟောတာဟုတ်လားမသိဘူးအဲ့ငါကျန်ဒီကပြန်ဟောထားတာမှတ်သွားတယ်ဟောပိုင်လေးစေဒါပေမဲ့ကျန်ဒီကနာမည်ကြီးရအဲ့လိုဆိုတရားနာမည်ပေးရတော့မင်းဒီခေတ်တိုင်းတည်းပြင်းမှုတော့ကောင်းသေးဟုတ်လို့တရားကိုနာမည်ပေးတဲ့နေရာမှာစိတ်ဝင်စားအောင်ပေးတယ်ဟမ်ဘယ်လိုပေးလို့ယနေ့ကဘုန်းကြီးဟောမယ်တရားကရိုးပြတ်တော့ကတောက်ခေါက်တာလာပါလေယောဂမိုင်လာပါလေဘုန်းကြီးတရေကားလို့လို့ပါလို့စိတ်ဝင်စားအောင်ကျွန်တော်တော့ချက်သိမ်းချက်ရိုးပြတ်တော့တောက်ခေါက်တာနဲ့သမီးချက်ငယ်သောဖေဖေးတဲ့တခိုးစုံနဲ့တေဆုံပွဲတဲ့ဘုရားလူကြီးများနှက်ပြေးသွားတယ်သွားမင်းတို့ကောင်းပြီးတော့အဝေစီကိုဆင်းရဲ့ဟုတ်တယ်လေဘုန်းကြီးတို့ရန်နေထုနေပါတော့မယ်အဝေစီပဲရောက်ပါမသား။အမေငါးလေးမလေးတွေပဲရိုက်တာ။ဟောဟောနေရာလည်းမသိအထာလည်းမသိနော်။ပါပါဗျာ။ခက်တော့ခက်။အဲကြောင့်ကံပွင့်ပြောတယ်ဝယ်မပေးနဲ့။ဒါနဲ့တရားဟောဟောဘယ်တရားပဲဟောဟောကြာဒီကတရားထဲမှာသူတချင်းဆုံး။ဟုတ်လား။တချင်းဆုံးလည်းရိုးရိုးဆုံးတော့ဘယ်လိုဆုံး။သူအကြံခံလို့ပြီမှာဆုံး။အကြံခံ။ဘယ်လိုအကြံခံလို့တယ်မှာ။ဟုတ်မဲမဲမဲတို့မဲရှင်တို့ခက်ကဆိုတဲ့အချင်းကျုပ်သွားသတိရအဲ့တော့အဖွားယူတော့ကင်ထွက်လိုက်သေးတယ်ဖွားယူမဲမဲတို့မဲရှင်တို့ခက်ကဆိုတဲ့အချင်းကျုပ်သွားသတိရတချင်းလေးကအဲဗါရဲစဉ်းစားနေတယ်ဘာအမှန်တော့ကြောင်းပါလေအကျက်လာတာရပြီလားဟုတ်လားအဲ့ကြောင့်မင်းအမေလည်းပြောတာပါတခြားပုံလေးကရတယ်ပြောပြောတာမကြောက်ဘူး။အော်။တခြားလေးလည်းအစတော်တော့ကောက်ဆူချလိုက်။လောဆန်။မင်းရဲ့သားစခန်းကိုအလယ်လာတော့မှကွယ်။ကြာဒီကရက်တယ်။အဲ့မူးမရက်တယ်။ကြာဒီကရက်တယ်။မင်းရဲ့သားစခန်းကိုအလယ်လာတော့မှကွယ်။ညရဲ့ပြည်လေရာခင်းတဲ့ကလေးရောတခြားဝဲအတွေ့အကြုံဖူးရတယ်ပွင့်ရတယ်ပွင့်ရတယ်ဖူးရတယ်ပြောင်းပြူလို့စိတ်မကြည်ဘူးပါတဲ့ဘေးတကြီးဟဲ့တော့တယောက်ဆုံးတော့သူအုပ်လိုက်ခေါ်လာတယ်ပြောင်းပြူလို့စိတ်မကြည်ဘူးပါတဲ့ဘေးတကြီးဆိုဘေးတကြီးကဒဲဆိုဘာပြောလဲမှန်ဘာပြောလဲဟာကြာကွာငါအပြည့်တိတာတဲ့တော့ခောက်ခဲသွားကြတော့ဟဲ့ကျွန်တော်လည်းမမြတ်တဲ့ချမ်းသာကိုသိမြဲပါသည်။ဘုရားဟောင်းကြီး။ဘုရားဟောင်းကြီးကနစ်မီရွေးညှောက်ပေါက်တော်ရောမှထိုင်နေတာ။ဟောဒီဟော။မင်းကလည်းတော့ထားလာပြီ။အဲ့ဒီအညောင်းပေါက်ရင်အဲ့ဒါလူညောင်းပေါက်ဆိုရောင်းတယ်ဗျာ။ဟောဒီကောင်ကြီးဟောမောင်တွေတို့လား။ကံပွေဟောယနေ့ကျင်းပပြုလုပ်တဲ့အလူတော်မင်္ဂလာပွဲကြီးနဲ့အောင်တိအောင်နှမိတ်ဆောင်တော်ပါပြီ။ဟုတ်။နောက်တောင်မင်းကြီးမြို့မှာကျွန်တော်တို့ဟုတ်လားနိုင်ငံတော်ဝင်ထမ်းဆောင်ရင်းနဲ့နော်ဤသို့အကျိုးမျိုးနဲ့အကျိုးကိုတည်ဖို့